ဒီပညာကိုဘာသာပိုင်းတငယ်ချင်းများအားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီတစ်ခေါက်မှာတော့ online ငန်းရေးရှာတဲ့ဘက်လေးကိုတစ်ချက်သွားကြမယ်ပေါ့နော်ဒီခက်ခဲတဲ့ကာလမှာလည်းတငယ်ချင်းတို့တွေလည်းရားသိချင်းလို့ကျွန်တော်ဒီနီလန်းလေးကိုမျှဝေပေးတာပါပေါ့နော်ကျွန်တော်ခုမျှဝေပေးမယ်အကြောင်းအရာလေးကတော့ giveaway ပေါ့နော်ကိုတော်တော်များများလေးလည်းခက်စားနေကြတယ်လူတော်တော်များလေးလုံနေကြတယ်ဒီကောင်လည်းတကယ်ပေးနေတယ်ဆိုတော့ကျွန်တော်ကဒီကောင်ခိုးနည်းလေးကိုပေါ့နော်ဒီကောင်ခိုးနည်းလေးပြောပြခြင်းနဲ့ကျွန်တော်ဒီပညာကိုကျွန်တော်တငယ်ချင်းအကိုတယောက်ရှိရကျွန်တော်800နဲ့ပေါ့နော်သူကတော့ဒါ800ဆိုတာတော့ပညာရေးအနေနဲ့ယူလိုက်တော့တကယ်တမ်းကျတော့တကယ်လုံရင်800ထက်တန်ပါတယ်ပေါ့နော်ဒါလေးကိုကျွန်တော်ပြန်ပြီးမျှဝေချင်တာပဲဒီကောင်လေးကိုတချို့ကသိကြမယ်တချို့ကမသိကြဘူးအဲ့နည်းလေးကျွန်တော်ရှင်းပြပေးခြင်းနဲ့ဒီ application အကြောင်းလေးကိုပေါ့နော်ဒီ giveaway ကသူက giveaway ဆိုပြီးတော့နာမည်တစ်မျိုးနဲ့ထွက်လာပြီးတော့သူနဲ့သက်ဆိုင်တဲ့ game အားလုံးစုစုပေါင်း6ခုပေါ့နော်6ခုထွက်လာပါတယ်သူနဲ့အပါဝင်ဆိုရင်တော့9ခုပေါ့နော်ဒီကောင်လေးတွေကစားမယ်ဆိုရင် game လေးတွေကစားမယ်ဆိုရင် coin လေးတွေရတယ်ဒီကောင်လေးကစားမယ်ဆို coin coin တွေအားလုံးကိုတစ်ခုချင်းထုတ်စရာမလိုဘူးပေါ့နော် application တစ်ခုမှာ coin တစ်ခုချင်းထုတ်စရာမလိုဒီကောင်က website တွေတစ်ခုထောင်ပေးထားတယ်အဲ့မှာဒီရတဲ့ game coin တွေမှန်တယ်မြောက်ကိုစုပေးတယ်အားလုံးစုပေါင်းပြီးလိုက်တယ်ပေါင်းပြီးလိုက်တော့ကျွန်တော်ထုတ်ရတာပို့လွယ်တာပေါ့ဥပမာနေဒီမှာဆိုရင် coin လေး50ရမယ်ဒီက50ရမယ်website တစ်ခုမှာနှစ်ခုပေါင်းပြီးတော့100ဆိုပြီးတော့ပေါင်းပေးလိုက်တယ်အဲ့ဒါဘောပါပဲwebsite ကတော့နောက်ပိုင်းပြမယ်နော်နောက်ပိုင်းပြမယ်ဒါကတီးတဲ့လူတွေအတွက်ကျွန်တော်နည်းနည်းလေးပြောပြခြင်းတယ်ခိုးနေပေါ့နော်ခိုးရင်ကျွန်တော်ဘာတွေလိုအပ်လဲဆိုရင်တော့ Redmi phone ပါနော် Mi phone နောက်ပြီးတော့ second speed သုံးလို့ရတဲ့ဖုန်းလေးကိုဖြည့်ရမှာပေါ့နော် second speed သုံးလို့ရမယ်နော်အဲ့ဒါနေတကောင်ခိုးရင်ကျွန်တော်တို့1တကောင်ခိုးရင် 0.5 လောက်ထိတော့ရတယ်5ကျော်ထိပေါ့နှစ်ကောင်ခိုးရင်$1ပေါ့နော်ကျွန်တော်ဆိုရင်နှစ်ကောင်ခိုးတယ်တနေ့$1ရတယ်$1ကျော်ပေါ့နော်ကျွန်တော်ယူပါတယ်$1ကျော်ဆိုတော့ကျွန်တော်မြန်မာငွေနဲ့တွက်ရင်ကိုပေါ့စင်းနဲ့တွက်ရင်2000လောက်တော့ရတယ်တနေ့ကိုကျွန်တော်အဲကြောင့်တငယ်ချင်းတို့လည်းရသေးချင်လို့ကျွန်တော်ဒီနည်းလမ်းလေးကိုမျှဝေပေးတာဖြစ်ပါတယ်ကျွန်တော်တို့ဘာလို့အလဲဆိုရင်တော့ကျွန်တော် second speed မှာ Gmail တစ်ကောင်ထည့်ထားရမယ်နော် Gmail တစ်ကောင်တော့ထည့်ပေးထားရမယ် second speed မှာတချို့သိကြမယ် second speed ကိုဘယ်လိုသုံးရလဲဆိုတာတော့နောက်ပိုင်းကျွန်တော်ပြောပြပေးမှာပေါ့နော် second speed မှာကျွန်တော် Gmail တစ်ကောင်ထည့်မယ်ထည့်ပြီးတော့ကျွန်တော်ဒီကနေ invite လေးနှစ်ခုပို့ပေးရမယ်ဒီ application ရဲ့ invite ခြင်းရဲ့ဒီ game လေးရဲ့ invite နဲ့ဒီ game တွေပါပဲအားလုံးကတော့ game နှစ်ခုရဲ့ invite link ကိုပို့ပေးရမယ်ကျွန်တော်ပို့မယ်နော်ဒီမှာ application နဲ့ဝင်လိုက်မယ် game တွေအောင်ထဲထဲရောက်သွားဆိုကျွန်တော်ဒီမှာညာဘက်တောင်းအောက်ဆုံးမှာကျွန်တော် invite ဆိုတဲ့ဥစ္စာလေးတွေ့ပါလိမ့်မယ် copy link ကိုယူပါမယ် copy link ယူပါရင်ကျွန်တော်တို့ second speed မှာရှိတဲ့ Gmail ကိုတော့ပို့ပေးရမှာဖြစ်ပါတယ်ကျွန်တော် second speed ထဲမှာ Gmail တစ်ခုထည့်ထားရပါတော့ကျွန်တော် Gmail ထည့်လိုက်ပါဒီကောင်ပေါ့နော်ဥစားအောင်ကိုထိုက် 00@gmail.com ဒါက second speed မှာကျွန်တော်ထည့်ထားတဲ့ Gmail ပေါ့နော်အဲ့ကိုကျွန်တော်ကဒီကနေ invite link ပို့ရမှာဖြစ်ပါတယ်နောက်ဂိမ်းတစ်ခုပေါ့နော်ဒါလေးပြီးသွားပြီဆိုတော့ကျွန်တော်ဒီကောင်ရဲ့ invite link ကိုထပ်ပို့ရမှာဖြစ်ပါတယ်ဖွင့်လိုက်မယ်ဒီမှာပေါ့နော်ဒီအပေါ်ဆုံးလေးမှာဒီမှာ invite a friend အကောင်တစ်ချက်နှိပ်ပြီးတော့အောက်ဒီဘက်ဘယ်ဘက်ထောင်အောက်ဆုံးမှာ copy link ယူလိုက်ပါမယ်ယူပြီးခုနနေရာမှာပဲထပ်ပို့ပါမယ်နော် sorry ဒါဆိုရင်တော့ invite link တစ်ခုကျွန်တော်တို့ second speed မှာရှိတဲ့ Gmail လှမ်းပို့ပေးလိုက်မှာဖြစ်ပါတယ်အပေါ်ဆုံးမှာပါပို့တဲ့ဟာလေးပို့ပွားပြီပေါ့နော်ပို့ပွားဖြစ်တယ်ကျွန်တော် second speed ကိုတွားပါမယ် second speed ကိုတရား setting ထဲမှာပါ setting ပြီးတော့အောက်ဆုံးမှာကျွန်တော်ပါတဲ့ဖုန်းတွေတော့တွေ့ပါလိမ့်မယ်เนาะ speaker future ဆိုပြီးတော့เนาะအကောင်လေးနှိပ်လိုက်ပါမယ်နှိပ်ပါရင်တော့ကျွန်တော်ဒီမှာ second speed ပါเนาะတွေ့ပါလိမ့်မယ် second speed เนาะကျွန်တော်ဒီမှာ go to အောက်ဆုံးမှာပေါ့เนาะ go to second speed အကောင်နှိပ်လိုက်ပါနှိပ်ရင်တော့တခြားစာမျက်နှာတစ်ဖက်ကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်
နောက်စာမျက်နှာကိုထပ်ပြပါမယ်ကျွန်တော် preview လေးခဏရိုက်လိုက်ဟုတ်ကဲ့ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ second space တွေရောက်ပါပြီပေါ့နော် second space တွေရောက်ပါပြီဆိုတော့ကျွန်တော်တို့ဟို first space ကနေပို့ထားတဲ့ link တွေ invite link တွေရောက်မရောက်ကျွန်တော်တို့ Gmail ထဲဝင်ကြည့်မယ်ပေါ့နော်ကျွန်တော်တို့ Gmail ထဲဝင်ကြည့်မယ်ရောက်နေပါပြီပေါ့နော်ကျွန်တော်အပေါ်ဆုံးပါပေါ့နော်ကျွန်တော်တစ်ချက်နှိပ်ကြည့်ပြီးတော့သိကြအောင်ဝင်ကြည့်လိုက်ပါဒါပေါ့နော်ဒီမှာပေါ့နော်ကျွန်တော်တို့ invite link နှစ်ခုရောက်နေပါပြီပေါ့နော်အဲဒါရင်ကျွန်တော်တို့အရင်ဆုံးပထမဆုံးအပေါ်ဆုံးက invite link ကိုကျွန်တော်တို့နှိပ်ပါမယ်ပေါ့နော်အပေါ်ဆုံးက invite link နှိပ်လိုက်မယ်ကြောက်ဒါ browser လေးရောက်သွားတာပေါ့နော် browser link နှိပ်လိုက်တော့ကျွန်တော်တို့ပေါ့နော် down ခိုင်းပေါ့နော် down ခိုင်းကျွန်တော်တို့ play store ထဲဒါလေးရောက်သွားပါတယ် play store ထဲဒါလေးရောက်ပါကျွန်တော်တို့ဒါဆိုရင် down ကြောင်လို့ပေါ့နော်ကျွန်တော်တို့ဒီဘက်ဟိုဘက်မှာငွေရင်းမှာရှိတဲ့ application ကနေလှမ်းပြီးတော့ထည့်မှာပေါ့နော် down ကြောင်လို့ကျွန်တော်တို့ဘယ်လိုထည့်မလဲကြည့်ကြအောင်ဟုတ် setting နဲ့တွားမယ် second space ပေါ့နော် second space တွေပဲပြန်သွားပါမယ်နော် space cap future second space ဒီမှာပေါ့နော် boost data အောင်တစ်ချက်နေလိုက်မယ်ဒီကကျွန်တော်တို့ဒါငွေရင်းရှိတဲ့ fingerprint ဖြစ်ဖြစ် pattern လောက်ဖြစ်ဖြစ်เนาะတစ်ခုခုကိုထည့်ပေးရမှာပေါ့เนาะကျွန်တော် fingerprint နဲ့လုပ်ထားလို့ fingerprint ကိုရင်ကျွန်တော်တို့ဒီမှာ app asset เนาะ asset တင်ကိုနှိပ်လိုက်ပါမယ်ကျွန်တော်ဗာထည့်ရမယ်ဆိုတော့ကျွန်တော်ဒီဘက်မှာဒီ game လေးကိုထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ပြထားတဲ့အတိုင်း game တွေကိုတစ်စင်ချင်းထည့်ပေးပါအဲ့ဒါမှကျွန်တော်တို့လိုချင်တဲ့ဥစ္စာပေါ့เนาะ point တွေကိုရမှာဖြစ်ပါတယ် point တွေ့ပါเนาะဒီမှာပါအဲ့ဒါလေးတစ်ချက်နှိပ်လိုက်မယ်ဒီမှာကျွန်တော်အောက်ဆုံးက use the voice speaker ဆိုတော့နှိပ်ပါမယ်ရပြီပေါ့เนาะရပြီကျွန်တော်အပြင်တစ်ချက်သွားကြည့်မယ်အပြင်မှာရောက်နေပြီလားဆိုတော့ဟုတ်ကဲ့ဒီမှာပေါ့เนาะကျွန်တော်ရောက်နေပါပြီရောက်နေပြီဆိုတော့တန်းမဝင်ဘူးเนาะတန်းမဝင်ပါဘူး Gmail ထဲပြန်သွားမယ်ခုနကပေးတယ်ကျွန်တော် invite link ကနေဝင်လာဖြစ်ပါတယ် invite link ကိုနှိပ်ပါမယ်ဒါဆိုရင်ဟိုဘက်မှာငွေရရှိတဲ့ invite ကလည်းတိုးလာမယ်ဟုတ်เนาะဒီမှာပေါ့เนาะ application လေးကိုရွေးပါမယ် okay ဒါဆိုရင်တော့ကျွန်တော် gain နဲ့ရောက်သွားပြီပေါ့เนาะ invite link ကနေ gain နဲ့ရောက်လာပါပြီအင်္ဂလိပ် USD continue sorry နောက်တစ်ခါ Gmail ချိတ်ပါမယ်ပေါ့เนาะဒါကတော့ Gmail ချိတ်တာဖြစ်ပါတယ် Gmail အသစ်ဖြစ်ရမှာပေါ့เนาะမခိုးရသေးတဲ့ Gmail ပေါ့เนาะ invite မလုပ်ရသေးတဲ့ Gmail ဖြစ်ရပါမယ်ဒါပေါ့เนาะဒီကောင်လေးကိုရွေးပါမယ် Gmail အသစ်ဖြစ်တဲ့အတွက်ဒါဆိုရင်တော့ကျွန်တော်တို့ password ထည့်ခိုင်းတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ပြောချင်တာဒီလိုမျိုးအဝိုင်းလဲနေမှာဆိုရင် application ကိုရှင်းထုတ်လိုက်ပြီးတော့နောက်တစ်ခေါက်ပြန်ဝင်လိုက်ဒီလိုမျိုးလေးတောင်းလာပါလိမ့်မယ်ပေါ့နော်ကျွန်တော်ဒီနေရာမှာ password ကိုမှတ်မိလို့ကိုယ်မဲ့ password ထည့်ပါပေါ့နော် gain နေဒီတစ်မျိုးလေးပဲထည့်တယ်ကျွန်တော်ကတော့တစ်မျိုးလေး gain အားလုံးကိုတစ်မျိုးလေးပဲထည့်မှတ်မိအောင်ပေါ့နော်ကျွန်တော်ကတော့ထည့်ပါရင် send code ပေါ့နော်ဒါ Gmail ကိုလှမ်းပို့မှာဖြစ်ပါတယ်ကျွန်တော် Gmail ထဲတော့ကြည့်အောင်ရှောင်းနေပါပြီပေါ့နော်အပေါ်ဆုံးပါပေါ့နော် give it at the ဆိုတော့နေလေးပါမယ်ဒီမှာပေါ့နော်ကျွန်တော်တို့ဒီ code လေးရိုက်ထည့်ပြီးအောင်ဖြစ်ပါတယ်868338ဟောရိုက်ခဲ့ပြီးရင် verify ဟုတ်ပြီကျွန်တော်တို့ဒီမှာရပါပြီပေါ့နော်ရပါပြီ coin လေး200ရပါတယ်ကျွန်တော်ငွေရင်းမှာလည်း coin တိုးလာပါတယ် invite ရတဲ့အတွက်နော်အဲ့ဒါနေကျွန်တော်တို့တစ်ဆင့်ချင်းကျွန်တော်တို့ထပ်ပြီးတော့ coin တွေထည့်ရအောင်လုပ်ပါပဲပေါ့နော်လုပ်မှဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘက်မှာဒီကောင်လေးပေါ့နော်အကောင်လေးကိုနှိပ်ပါမယ် okay ပြီးရင် go to website ကျွန်တော်တို့ဒီ browser ဒါငွေရင်း browser လေးရောက်သွားတာပေါ့နော်ကျွန်တော်တို့ဒီ browser မှာသုံးချင်တဲ့အတွက်ကျွန်တော် copy link ယူပါတရုပ်စာတွေများလို့ငွေရင်းပေါ့နော်ဒါကျွန်တော် MI stable ဖြစ်တဲ့အတွက်တရုပ်စာတွေများပါတယ်ငွေရင်း browser က copy link ယူပါမယ်ကျွန်တော်ကတော့
browser တစ်မျိုးနဲ့ထပ်သွားပါမယ်ဒီ link ကနေကျွန်တော် Firefox ကနေလုပ်ပါမယ်ယူလာတဲ့ link ကိုထည့်မယ်သွားပါမယ်ဒါလေးနည်းနည်းလေးကျွန်တော်လုပ်ပြတစ်ချက်လေးပါတနည်းတစ်ခေါက်ဝင်လှည့်လို့ရပါတယ်เนาะဒီကောင်က$5အမြင့်ဆုံးထိပေးထားပါတယ်ဟုတ်ကဲ့ ads ကိုဖိုးတင်တာဖြစ်ပါတယ်ဖိုးတင်တာလေးပေါက်ပါပါတယ်မှာပါเนาะဟုတ်ကဲ့ပါဒီမှာပေါ့เนาะ coin 200ပေါ့เนาะမှတ်ထားပြီပါ coin 200ကျွန်တော်တို့ဒီမှာတစ်ချက်ကြည့်ပါမယ်ဒီဟာလေးဒီအကိန်းလေးတောင်းမယ်ဆိုရင်တဲ့သူက300 coin ရပါမယ်တဲ့ဘောနော်ဒီကိန်းနေတောင်းမယ်ဆို300ဒီကျွန်တော်300ထပ်ပို့အောင်ကျွန်တော်ထပ်လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်လုပ်တဲ့အတိုင်း video တိုင်းတစ်ဆင့်ချင်းလုပ်ပေးပါဘောနော်ကျွန်တော်ဒီကောင်အရင်ဆုံးထည့်ပါမယ်ဒီကောင်လေးကိုအရင်ဆုံးထည့်ပါမယ်ထောင်းလို့နောက်ဆင်းထောင်းလို့ဟုတ်ပါပြီကျွန်တော်ဒီ Play Store ရဲ့ရောက်ပါပြီပေါ့နော် Play Store ရဲ့ကျွန်တော် install မလုပ်ဘူးခုနအတိုင်းပဲကျွန်တော်တို့ထည့်ပါမယ်မှာမနော်တွေ့ပါပြီခုနအတိုင်းလေးပဲကျွန်တော်တို့ထည့်ပါမယ်ဟုတ်ပြီအပြင်သွားကြည့်အောင်ကျွန်တော်တို့အပြင်မှာရောက်နေပြီလားဆိုတာဟုတ်ကဲ့ပြင်မှာရောက်နေပါပြီရောက်နေတန်းမဝင်ဘူးเนาะကျွန်တော်ပြောတယ်เนาะတစ်ဆင့်ချင်းတိုင်းကျွန်တော်လုပ်တဲ့အတိုင်းလုပ်ပေးပါအဲ့တော့မှ quality အများကြီးရမှာဖြစ်ပါတယ်တန်းမဝင်ဘူးကျွန်တော်တို့ဒီခင်းရပဲပြန်ဝင်ပါမယ်ဒီခင်းရဝင်ပါမယ်ဟုတ်ပြီခင်းရရောက်ပါပြီเนาะခင်းရရောက်ပါပြီဒီဘက်မှာတစ်ချက်သွားလိုက်ပါဟုတ်ပါเนาะ400ဆိုတဲ့ဟာလေးပေါ့เนาะ star နှိပ်မယ် stepပေါ်လာပြီပေါ့နော်ပေါ်လာပြီဒီမှာလည်းတစ်ခုပေးနေဗျာဒီမှာလည်းမဟုတ်လားဒီကရှုရင်လည်း400ထည့်ရမယ်ကိုနာ website ကလည်း300ထည့်ရအဲ့လိုမျိုးပေါ့နော်ကျွန်တော်ကယူလိုက်တာပေါ့ဒီမှာပေါ့နော်ဒီ game ပေါ့နော်ကိုနာထည့်ထားတဲ့ game အမှ install ဆိုတာနှိပ်ပါမယ်game နဲ့ဝင်မှလာမေးပါတယ် game ရှိတဲ့အတွက်ဟုတ်ကဲ့ဝင်ပါမယ်သက်ဆိုင်ရာလေးပေါ့နော် English Gmail ချိတ်ခိုင်းပါတယ်ကျွန်တော် Gmail တစ်ခေါက်နဲ့လည်းအကုန်ချိတ်လို့ရပါတယ် Gmail တစ်ခေါက်ပဲလုပ်ပါတယ်ဟုတ်ကဲ့ကျွန်တော်ဝင်သွားပြီပေါ့နော်အထဲထဲရောက်ပါပြီခင်းနေတော့ဆိုပြန်ကျွန်တော်ရှင်းထုတ်လိုက်တော့မယ်ရှင်းထုတ်လိုက်ပါတော့ဟုတ်ပြီကျွန်တော်ရှင်းထုတ်ပြီးရင်ကျွန်တော်ခုနက link ဖြစ်တဲ့ကျွန်တော်တော့ Firefox ပေါ့နော် Firefox ကနေတွားပါမယ်ကဲဒီမှာပေါ့နော်ခုန200ဆိုတဲ့ဟာ900ဖြစ်သွားပါပြီတွေ့ရနော်ကျွန်တော်ပြတယ်ဂိမ်းတွေအများကြီးကျန်ပါသေးတယ်ကျွန်တော်အများကြီးရအောင်ရှိမှာပါကျွန်တော်နောက်ဆင်းအနေနဲ့ဒီကောင်လေးကိုထပ်သွင်းပါမယ်ဒီကောင်လေးထပ်သွင်းပါထောင်းလို့Play Store ရောက်ပါပြီခုနအတိုင်းလေးပဲသွားထည့်ပါမယ်ဒီမှာပါနော်ဒီကိန်းလေးပေါ့ထည့်ပါမယ်ဟုတ်ကဲ့အပြင်ရောက်လာပြီလားတွားကြည့်ရအောင်ရောက်နေပါပြီဒီမှာအပြင်မှာတန်းမဝင်ဘူးเนาะဒီကားနေပဲပြန်သွားမယ်ပြီးရင်ကျွန်တော်ဒီကနေဝင်ပါမယ်400ရအောင်ထပ်ပြီးတော့ဒီမှာပါเนาะတွေ့ပါပြီ install ဆိုတာကိုနှိပ်ပါမယ်ပြီးရင်ဂိမ်းကိုရွေးပါမယ်ဂိမ်းကရှိတဲ့အတွက်ဂိမ်းလေးကိုရွေးပြီးဝင်လိုက်ရအောင်ပါမယ်ခုနလိုပဲเนาะ English ပြီးရင် Gmail ချိန်ခိုင်းမယ်ကိုနေ
ဟုတ်ကဲ့ဒီမှာဆိုရင်400 level 4ကိုရောက်သွားပြီ400ကျွန်တော်ရှင်းထုတ်လိုက်မယ်ပြန်ပြီးတော့ကျွန်တော်သွားကြည့်လိုက်ပါမယ်ဘာရပါမှာပေါ့နော်ခုန900ဆိုတဲ့ဟာ1600ဖြစ်လာပါပြီကျွန်တော်တေးကြအောင်ဒီလောက်လေးလုပ်ကြည့်ပါမယ်ဟော1600ကနေ2400ဖြစ်လာပါပြီဂိမ်းနှစ်ခုပဲတိုးရပါသေးတယ်2400ဖြစ်လာပါပြီဟုတ်ကဲ့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီကောင်လေးကိုထပ်ထည့်ပါမယ်တစင်းချင်းလုပ်ပေးပါနော်ကျွန်တော်လုပ်တဲ့အတိုင်းလုပ်ပေးပါကြော်ဝိုင်းကျွန်တော်ကွိုင်းနေမရမှာဆိုလို့ပါထောင်းလို့ sorry ဒီကောင်ကနည်းနည်း error တက်သွားတယ်Play Store မှာရှိတဲ့နည်းနည်း error တက်သွားထောင်းလို့ရောက်လာပါပြီဒီကိန်းကိုနော်ထုံးစံတိုင်းပဲ second space ကနေပြန်တွင်းပါမယ်ကျွန်တော်ရှင်းထုတ်လိုက်ပြီမတွေ့တော့ sorry ပြန်သွားရတော့မယ် setting ဒီမှာပါနော်ဒီကိန်းလေးကိုတွင်းပေးရမှာဖြစ်ပါတယ်ဟုတ်ကဲ့အပြင်ရောက်ရောက်သွားကြည့်ကြအောင်ကျွန်တော်တို့အပြင်မှာရောက်နေပါပြီတန်းဝင်ပါဘူးထုံးစံတိုင်းပဲဒီကနေပဲပြောင်းပေးပါမယ်မှာပါနော်ဒီကိန်းလေးပါနော်တစ်ခုချင်းကိုကျွန်တော်တွင်းသွားတာဖြစ်ပါတယ်တစ်ဆင့်ချင်းကိန်းရွေးမယ်English ကြီးမေးချိန်မယ်ဒီမှာပေါ့နော် level 4ရောက်လာပါပြီကျွန်တော်ရှင်းထုတ်မယ် website ကနေတွက်ကြည့်မယ် coin ဘယ်လောက်ရပြီလဲဆိုတော့ reload 2900ပေါ့နော်ထပ်ပြီးကျင်းတရားကျွန်တော် reload ထပ်လုပ်ပါမယ်ဒီမှာပေါ့နော်3500ရလာပါပြီထပ်ထည့်ပါမယ်ကျွန်တော်တို့ဒီဂိမ်းလေးထပ်ထည့်ပါမယ်ဟောနော်ရောက်လာပါပြီအဲ့ဒါကိုလည်းထုံးစံတိုင်းကျွန်တော်တို့ပြန်ပြီးတွင်းပါမယ်တွေ့ပါပြီဒီမှာပါထည့်လိုက်ပါမယ်အပြင်မှာရောင်းရောက်တော့ကြည့်ပါမယ်ဒီမှာပေါ့နော်ရောက်လာပါပြီတန်းဝင်ပါဘူးထုံးစံတိုင်းပဲဒီကနေသွားပါမယ်400ဒီမှာပေါ့နော် install application ရွေးမယ်အင်္ဂလိပ်ချိန်မေးချိန်မယ်ဒီမှာလည်းဒီကောင်လေး level 4ရောက်လာပါပြီကျွန်တော်ရှင်းထုတ်မယ်ကျွန်တော် website ကနေပြင်ကြည့်မယ် coin ဘယ်လောက်ရပြီလဲဆိုတာကို reload လုပ်မယ် site ကို4600တေးကြအောင်ကျွန်တော်ထပ်လုပ်ပါမယ်နောက်တစ်ခါ reload site ကိုနောက်တစ်ခါတော့ဟုတ်ကဲ့4600ရလာပါပြီနောက်ပြီးထပ်သွင်းပါမယ်နော်ဒီကောင်လေးပါနော်ဒီကောင်ရဲ့နာမည်နဲ့ giveaway ဆိုတာဒီကောင်တော့ဒီကောင်လေးကို download လုပ်မယ်โอเค Play Store ရောက်ပါပြီထုံးစံတိုင်းဒီ application ကိုကျွန်တော်ဒီကနေပဲပြန်ထည့်ပါမယ်
တွေ့ပါပြီဒီမှာကထည့်ပါမယ်ပြီးရင်ကျွန်တော်တို့ပြင်မှာသွားကြည့်ပါမယ်ရောက်ပြီလားဆိုတာဟုတ်ကဲ့ဒီမှာရောက်လာပါပြီထုံးစံတိုင်းတန်းဝင်ပါဦးဒီဂိမ်းကနေတစ်ဆင့်ဝင်ပါမယ်တန်းဒီမှာကတော့ okay ပဲအကောင့်လေး install application ရှိရတော့ application ကိုရွှေ့လိုက်မယ်ရွှေ့ပြီး always accept English USD ချိန်မိတ်ချိန်ခိုင်းပါတယ်ချိန်မိတ်ချိန်မယ်ဟုတ်ကဲ့ဒီမှာရက်နေပါတယ်ကျွန်တော်ဟောရပြီရက်တော့ဒီမှာကတော့ coin 400ထည့်ရပါတယ်ကျွန်တော်ဒါရှင်းထုတ်မယ် website ကနေတွားကြည့်ပါမယ်below မှာကတော့9000ရပါပြီ9000ကျင်းတရားကျွန်တော်နောက်တစ်ခေါက် below နောက်တစ်ခေါက်တော့ဟုတ်ကဲ့ကျွန်တော်9000 coin 9000ရနေပါပြီဒီမှာနောက်ဆုံးတစ်ခုဖြစ်တဲ့ gain and win ဆိုတဲ့ဟာကိုထည့်ပါမယ်တစ်ဆင့်ချင်းသွားတော့တစ်ဆင့်ချင်းသွားမှကျွန်တော်ရဘယ်လိုမျိုး coin တွေရမှာဖြစ်ပါတယ် gain and win download ဟုတ်ကဲ့ဒီလိုမျိုးဆိုရင်ဒါ Play Store ရောက်သွားပြီ Play Store ရောက်သွားပြီဖြစ်လို့ဒီကောင်းကိုကျွန်တော်ထည့်ပါမယ်ထုံးစံတိုင်း second space ကနေတော့ထည့်ပါမယ်တွေ့ပါပြီเนาะ gain and win နေမယ်ထည့်မယ်ထည့်ပြီးရင်ကျွန်တော်တို့ဒီမှာရောင်းမြောက်တော့ကြည့်မယ်ဒီမှာရောင်းနေပါပြီရောင်းနေရင်ဒီကောင်ကြတော့ reflection လေးကနေဒီကောင် invite လေးကနေဝင်ရမှာဖြစ်ပါတယ်ဒီကောင်မှာမရှိတော့တဲ့တော့ပေါ့နော်ဒီမှာလေးရမရှိတော့ဝင်ကြည့်လိုက်ပါရှိတယ်ဂိမ်းအောင်ဝင်ဟောရပါပြီဒါဆိုရင် invite လေးထည့်ကြမလို့ပေါ့နော်ဒီကနေ400ထည့်ရပါဖြစ်ပါတယ်ဒီကနေကျွန်တော်ဝင်ပါဟုတ် okay ခဏနော် sorry ဒါကျွန်တော်တက်တာ install ကိုထိပ်ပါမယ်ကျွန်တော်ဂိမ်းရှိရတော့ဂိမ်းကိုရွှေ့မယ်ထပ်နေပါမယ်ကျွန်တော်တာဘောပါနော် English ချိန်မိတ်ချိန်မယ်ကျွန်တော်ရှင်းထုတ်မယ်ထုံးစံတိုင်းရှင်းထုတ်ပြီး website ကနေတွားကြည့်မယ် coin စုပေါင်းဘယ်လောက်ရပြီလဲဆိုတာ sorry 9300တေးကြအောင်ဝေလို့လုပ်မယ် okay ဒီမှာပေါ့နော်စုစုပေါင်း6300ရလာပါပြီ6300ကျွန်တော်တေးကြအောင်ထပ်ပြီးဝေလို့လုပ်ပါမယ်ဟုတ်ကဲ့6300ပါပဲဒါဆိုရင်တော့ပြီးသွားပြီပေါ့နော်ကျွန်တော်တို့ gain တွေတွင်တာအားလုံးခိုးတာတွေပြီးသွားပြီပြီးသွားရင်ကျွန်တော်တို့ဒီရတဲ့ coin တွေကိုလဲကြည့်အောင်ဘယ်လောက်ရမလဲဆိုတာဒီအောက်ဆုံးမှာပေါ့နော်လဲတဲ့ဟာလေးကျွန်တော်လဲကြည့်ပါမယ်ချိန်ဟုတ်ကဲ့ပါနောက်ပြီးတော့ထပ်လဲမယ်โอเคဒီမှာပေါ့နော်အားလုံးစုစုပေါင်း 0.52 ရပါပါပြီ52ရပါပြီဖြစ်လို့ဆိုကျွန်တော်တို့ထုတ်လို့ရပြီပေါ့နော်ထုတ်လို့ရတယ်ဒါပေမဲ့ဒီကောင်ကန့်သက်ချက်တစ်ခုရှိပါတယ်ကျွန်တော်ပြန်တစ်ချက်ထွက်လိုက်မယ်ဒီ gain တွေအားလုံးကိုအားလုံးရလို့မဟုတ်ဘူးကျွန်တော်ဆိုရင်တော့၄ခုလောက်ပဲကျွန်တော် activate ဖြစ်ပါတယ်ဒီကောင်လေးကျွန်တော်မစားဘူးเนาะကျွန်တော်ဒီကောင်လေးတို့တစ်နေ့24နာရီပေါ့နော်24နာရီအတွင်းကို2ကြိမ်လောက်ဝင်ကစားပေးပါ2ကြိမ်လောက်ဝင်ကစားပေးပါဘာလို့ဆိုတော့ activate ဖြစ်အောင်ပါ activate ဖြစ်မှသူကပတ်စံထုတ်လို့ရမှာပတ်စံထုတ်တဲ့နေရာဒီမှာပါဒီဘက်ညာဘက်တောင်းအောက်ဆုံးမှာ menu เนาะဒီမှာဒီကောင်လေးပါပတ်စံထုတ်တဲ့နေရာနှိပ်လိုက်ပါမယ်
ညှိလိုက်ရင်ဒီမှာဘာတွေထုတ်လို့ရမလဲ coin weight ထုတ်လို့ရမယ်ကျွန်တော်တို့နောက်ပြီးတော့ဒီဘက်မှာ Amazon တို့เนาะဒီ coin တို့ PayPal တို့ရှိပါတယ်เนาะသူတက်ဆိုင်အောင်ကျွန်တော် coin weight ပဲထုတ်ပါတယ် coin weight ကကျွန်တော်အနည်းဆုံးเนาะ3.9 0.3539ကနေစထုတ်လို့ရပါတယ်စထုတ်လို့ရဆိုတော့29နဲ့စထုတ်လိုက်ကျွန်တော်ကြွားတော့ဒီမှာ5 2ဆိုတော့ပိုတော့ပိုနေထုတ်လို့ရပါတယ်ဒါပေမဲ့သူက24နာရီ activate ဖြစ်မှာ gain နဲ့ခုံကစားတာဆိုတာသူကကြည့်ပါကြည့်ပြီးမှထုတ်လို့ရဖြစ်ပါတယ်ကျွန်တော်ထုတ်ပြမယ်เนาะကျွန်တော် coin weight ကြီးမြေကောင်းပါเนาะ0.52ထုတ်ကြည့်မယ်ပေါ့နော်ထုတ်မြင်ဘာပေါ့နော်မရပါဘူးနော် you account ပေါ့နော် complete with တဲ့ဘာညာပေါ့အကောင်ပေါ့နော် activate ပေါ့နော် account ကိုဝင်ကစားသူက24နာရီအတွင်းစောင့်ကြည့်ပါတယ်24နာရီအတွင်းမှာ2ကြိမ်လောက်ဖြစ်ဖြစ်ဝင်ကစားပေးပါကျွန်တော်တော့ game အကုန်လုံးကစားဘူးကျွန်တော်9ခုလောက်ပဲဝင်ကစားပေးပါတယ်2ကြိမ်လောက်အဲ့တော့2ကြိမ်လောက်ဝင်ကစားပေးဖို့ရင်ထုတ်လို့ရပြီဖြစ်ပါတယ်အားလုံးပဲရကြပါစေကျွန်တော်တော့2កောင်ခိုးပါတယ်2កောင်ခိုးတဲ့အတွက်$1ကျော်ရပါတယ်မြန်မာငွေနဲ့တွက်ရင်2000ကျော်ရပါတယ်အားလုံးပဲတကယ်ချင်းအားလုံးပဲအဆင်ပြေကြပါစေနားမလည်တာရှိရင်ကျွန်တော်ရဲ့ဒီ channel လေးအောက်မှာ comment လေးတွေဝင်ရေးပေးပါကျွန်တော်ဖြေကြားပေးပါမယ်အားလုံးပဲအဆင်ပြေကြပါစေရကြပါစေဗျာ